မင်္ဂလာပါကျွန်တော်ထမ်းမြက်ပါ3200ကချင်ပြည်နယ်ကားကန်စခန်းမှာဆစ်စင်ရင်တောင်းထမ်းဆောင်ခဲ့ရဘူးတယ်ဆစ်စင်ရင်ကလည်းကမောက်ကမနဲ့တနစ်နီးပါဖြစ်လာတဲ့အချိန်ထိအချိန်ပြောင်းမလုပ်ရဘူးဗျအရန်ကြာတာတော့နေရတာလည်းဤလာတယ်ပေါ့ဗျအဲ့လိုချိန်မှာပဲပြင်ဦးလယ်မှာအုတ်ချုံမှုရရှိတင်တန်းပါတယ်ဆိုတဲ့အကြောင်းစာဝင်လာတယ်အဆင်ပြေတယ်ပြောရမှာပေါ့ဒါနဲ့ပဲရှေ့တန်းကနေနောက်တန်းကိုအကြုံနဲ့ပြန်စင်နောက်တန်းရောက်တာနဲ့ပြင်စင်စရာရှိတာတွေပြင်စင်လိုအပ်တဲ့စားတဲ့စားတဲ့တွေယူပြီးတာနဲ့စစ်တပ်ရဲ့ရင်တန်းနဲ့ပဲတင်တန်းသားတွေစုပြီးသွားကြရတယ်ဖွဲ့ထဲမှာအကြီးဆုံးဖြစ်နေတော့ကားသမားနဲ့အတူရှေ့ကောင်းကမှထိုင်ရတယ်တနီကိုရောက်တဲ့နေရာတိုင်းအထက်ဌာနကိုသတင်းပို့လိုက်အမြန်ရောက်ချင်နားချင်စောနဲ့ကားသမားကိုကုတ်ကဲလိုက်တနီကိုပြင်ပန်းနေပါပြီအဓိကပြင်ပန်းတာကစစ်တပ်ကကားနဲ့သွားရလို့ပါခုံလိုက်တဲ့အခုံနဲ့လူးလိုက်တဲ့အလူးဆိုတာကစားဝင်းကရဟတ်ပေါ်ရောက်နေတဲ့အတိုင်းပဲ Suffering မပါတဲ့ထိုင်ကောင်ကလည်းကားဆောင်လိုက်တိုင်းမှာဖင်ကိုဒုက္ခပေးပါတယ်။နာချက်ကအပေါ်ပါသွားလို့ရက်ရင်တော့ကားဝါနေတော်တော်နဲ့မစင်းနိုင်ဘူး။ကားဆရာကလည်းတော်တော်ကိုအေးတာ။ဆရာရဲ့ဂျိုင်းလေးရောကြိရှောင်ပါလို့ပြောကြတယ်။ပြုံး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 နဲ့ဘာမှကိုပြန်မပြော။ဘာမှပြန်ခံပြောမလို့အလုံးနဲ့ပဲနှိမ့်ဆက်မယ်ဆိုတဲ့အထားပြ။ကားပေါ်ပါလာသမျှတင်တဲ့သားအားလုံးကလည်းဟောင်းလောင်းပေါက်ကားနဲ့ဖုံပြေးလမ်းကြောင်းမြောက်တွေအတိုင်းပါပဲ။အကုန်လုံးဖုန်နေနဲ့ဖွေးနေကြတယ်ခီးစဉ်ကမန္တလေးမှာတညာအိတ်ရမယ်ဒီလိုနဲ့မန္တလေးမရောက်ခင်တပိတ်ချင်းမှာညစာစားဖို့ထမင်းဆိုင်တဆိုင်မှာရက်ကြတယ်ဆိုင်နံပါတ်တော့တိချာမမှတ်မိတော့အချိန်ကည၈နာရီခွဲလောက်ဖြစ်မှတင်ပါတယ်စာသာနဲ့ပဲထမင်းကိုတွေ့ကြရဟင်းနဲ့မှာပြီးဘိုက်ကောင်းကိုတွေ့ပလိုက်ထမင်းဆိုင်ကနေထမင်းစားပြီးပြန်ထွက်ဥဥသမီးစီကမဝယ်တော့လေးတဲ့အတန်ကြာကြည့်လိုက်တော့သမီးလေးတယောက်အရွယ်က6နှစ်9နှစ်လောက်ပဲရှိဦးမှတင်တယ်လက်ထဲမှာလည်းအိမ်မှာလုပ်တဲ့မုံကျိုးလေးထုတ်လေးသုံးလုပ်ထည့်တာဗန်းလေးနဲ့ပေါ့ကိုကအခုပဲထမင်းစားပြီးတာလို့ပြောလိုက်တော့ဟုတ်တယ်လေကိုပဲထမင်းစားပြီးရင်ဝယ်မယ်ပြောလို့သမီးကစောင့်နေတာလေကိုကလည်းစားတာကြာကြီးပဲသမီးစောင့်ရတာညောင်းတော်လာပြီကျွန်တော်သိလိုက်ပါပြီကလေးလေးလူမနေပါဘူးတေချာလေးအခက်ခက်ကြည့်မိလိုက်တယ်စောင့်ဝင်ကစားအချိန်ကြီးမှာခေါင်းဝင်ညှစ်သေးသေးလေးနဲ့မအေးဘူးလားလို့တွေးလိုက်မိတယ်ခေါင်းလေးကဟောင်းနှန်းနေတော့ဗန်းပွင့်လေးတော့အကြောင်းမပေါ်တော့သူ့ကိုကြည့်ပြီးပေါ်နွေးတွေဝတ်ထားတာတော့အေးနေတယ်ကျွန်တော်အံ့ဩမိသွားတယ်အံ့ဩသလိုတနာလဲတနာမိသွားတယ်ကလေးလေးစီးထားတဲ့ဖက်နယ်လေးကဖနောက်တူနေတဲ့ဆလီပါလေးညာဘက်တစ်ဖက်ဆိုပြတ်သွားလို့အချိလေးနဲ့တွေ့ထားသည်လက်ထဲမှာလည်းပတ်စံအကျွေအနှွမ်းလေးတွေကိုကျွကျွေးသေးလေးနဲ့ထည့်ထားပြီးလက်မှာဆွတ်ထားတယ်မျက်နှာလေးကတော့ကြည်လင်းနေတကယ်ကိုချစ်စရာလေးပါကြည့်နေကလေးချစ်တဲ့ကျွန်တော်ဘလို့မှမခံစားနိုင်တော့ပါဘူးကလေးလေးလူမနေတာကိုမငင်းရတော့မားနေတဲ့အကြောင်းရှင်းပြဖို့လည်းမကြိုးစားတော့ဒါနဲ့ပဲသူနဲ့မျက်နှာချင်းဆိုင်လေးထိုင်ချလိုက်တယ်အိတ်ကထဲလက်လိုက်ပြီးပြန်ထုတ်လိုက်တော့သမင်းဆိုင်ကပြန်အားလိုက်တဲ့ပတ်စံလေးပါလာတယ်ရေးကြည့်လိုက်တော့3200လဲပါအဲ့ဒီငွေလေးကိုသူ့လက်ထဲထည့်ပြီးရင်ဒီလိုလုပ်ပါလားဦးကသမင်းလဲစားပြီးသွားပြီဆိုတော့မွေတော့ဦးသမီးကိုမိုးဖို့ပြင်မယ်ဒါမဲ့သမီးအိမ်ကိုတန်းပြန်ရမယ်ဘယ်မှဆက်မရောက်နိုင်တော့ကျန်တဲ့မုံနေကိုလည်းအိမ်ရောက်ရင်သမီးပဲစားလိုက်တော့လိုလေဦးကိုအိမ်ပြန်မယ်လို့ခရီးပေးလာကလေးမလေးမျက်နှာဝင်းငနေဖြစ်သွားတယ်ပတ်စံလေးကိုလက်မှာဆွထားတဲ့ကျွကျွလေးလေးကိုထိုးထည့်တယ်ကျွန်တော်ကြည့်ရချက်ကကလေးလေးကိုအိမ်မြန်ပြန်စီချင်တာပါကလေးလေးကလည်းဟုတ်ကဲ့သမီးပြန်မယ်လို့ခရီးပေးပါလေအေးအေးအိမ်ပြန်တော့အပြင်မှာအေးတယ်ကလေးဟုတ်ဆိုပြီးအပြေးလေးထွက်သွားတယ်ဘဲမှမဝင်နဲ့အိမ်ကိုတန်းပြန်တော့လို့စိတ်မချသွားလန့်အောင်ပြီးလေကျွန်တော်ပြန်လှည့်ကြည့်ရင်ဟုတ်ကဲ့ဦးတန်းပြန်မှာတတဆိုပြီးတော့လက်ပြရင်အကျယ်ကြီးနှုတ်ဆက်သွားသေးတယ်။ဘာလို့မှမသိပါဘူးဗျာ။ခုံပေါက်ပြီးပျော်ရှင်သွားပြေးထွက်သွားတဲ့သူ့ကြောပြင်လေးကိုအမောင်နဲ့ဝင်နေတဲ့ငေးကြည့်နေမိ။ကိုယ်ကလူလာမှားတာလည်းကောင်းပါလေ။မဟုတ်ရင်အဲ့ဒီကလေးလေးပဲချင်းကြီးထမင်းဆိုင်နားလေးမှာစောင့်နေရမှမသိဘူးလေ။ပတ်စံက3000နေရာလဲပါ။ဒါနဲ့အခုလိုလူကြီးတွေတော့အရန်အေးနေတဲ့အချိန်မျိုးမှာဒီကလေးလေးတစ်ရက်လောက်အိမ်မြန်မြန်ပြန်ပြီးနွေးနွေးထွေးထွေးနေလိုက်ရရင်3000နေရာမကောက်။3200ပေးရတယ်တန်တယ်လို့ကျွန်တော်ထင်ပါလေ။တဆက်တဲ့အခုရဲ့ကလေးလေးတယောက်ထမင်းစားပြီးရင်ဝယ်မယ်လို့ပြီးစလေစကားနဲ့မျှော်လင့်ချက်ပေးလိုက်တဲ့တကောက်သားကိုလည်းစိတ်ထဲကနေချိန်ဆဲလိုက်တယ်။ကားထွက်တော့မယ်လို့အချက်ပေးဟွန်းတဲ့ကြားမှာအတိပြန်ဝင်ပြီးကားပေါ်တက်လိုက်တာလေ။ဘာလို့မှမသိဘူးစိတ်ထဲမှာကြည်နူးနေတယ်လို့ပဲ။ကြိုင်နေကြလို့ကားဆောင်တာလည်းကျွန်တော်မနာတော့သလိုပဲ။ကားအရှင်ကြောင့်ဆောင်းလေတွေအရန်ဖြတ်တိုက်နေရတော့လည်းမအေးတော့သလိုပဲ။ကျွန်တော်မျိုးလုံးထဲမှာကလေးလေးရဲ့ပါပေါ်ချက်လူနီနီပကတ်လေးကိုမြင်အောင်နေပြီ။ကျွန်တော်ကြည့်ပြီးကားဆရာဘူကြီးတယောက်တည်းဘာလေးသဘောကျပြီးပြုံးနေတာလေကျွန်တော်လည်းသူ့လိုပဲဘာမှပြန်မပြောပဲပြုံးပြုံးနဲ့ပြန်ကြည့်နေလိုက်တယ်
ဘာရင်မဟုတ်တဲ့အဖြစ်ပြက်လေးဆိုပေမဲ့မမရဲ့အဖြစ်နေမိတယ်။ဒီအဖြစ်လေးပြန်တွေးပြီးတော့လက်ရှိအကြောင်းအရာတွေနဲ့တိုက်ဆိုင်သွားတာလည်းသတိထားမိတယ်။ဒါနဲ့ပတ်သက်ပြီးလည်းပြောချင်တာလေးတွေသတိပေးချင်တာလေးတွေလည်းရှိပါတယ်။ကိုယ်ပလုံးပေးနိုင်သေးတဲ့အရာတွေအတွက်လိုအပ်နေသည်တွေကိုလိုလာထက်ပိုတဲ့မျှော်လင့်ချက်တွေပေးမိပါစေနဲ့။ကိုယ်ပြီးဆိုလည်းဖြည့်ရှင်းလိုက်တဲ့စကားတစ်ခုပေါ့မှာတစ်ဖက်လူဟာမျှော်လင့်ချက်အိမ်မက်တွေထည့်ထားကြတာသတိပြုကြပါဦး။နောက်တစ်ချက်ကပမာဏနည်းနည်းလေးတွေဟာစုလိုက်ရင်လိုအပ်သူတွေအတွက်အိမ်မက်တွေပြည့်စေပါလေ။တချို့အဖွဲ့တွေနဲ့3,200အများကြီးလိုပါတယ်။တနိုင်တော့ဝိုင်းဝန်းပါဝင်ပေးမှုတွေကတချို့မိသားစုတွေကိုအိမ်ဆော့ဆော့ပြန်နိုင်ပါစေလို့။နောက်တစ်ခုကတကယ်လိုအပ်သူကိုကူညီပေးနိုင်ရလာတဲ့ PT လေးကိုကိုယ်တိုင်ခံစားစေချင်တယ်။ကိုကူညီပေးနိုင်တာတိတိလေးဆိုရင်သူ့အတွက်တော့အထိုက်လျောက်အဆင်ပြေနိုင်သွားတာပါပဲ။တချို့အသက်တွေမှာဘဝတွေအများကြီးပါတယ်လို့တချို့ဘဝတွေဟာလည်းအသက်တွေအများကြီးကိုကိုးစားပြုပါတယ်။ဂျေဇုတင်ပါ